ရာတီဟပါကျွန်တော်မြန်မာပြည်ဟပါရန်ကုန်မှာနေရပါတော့ပြီးတော့လောလောဆယ်ကျွန်တော်ဒီမှာ MBA ကို International Business Management Program နဲ့ပတ်သက်ပြီးဖြူတာပါကျွန်မနာမည်က Elizabeth လို့ခေါ်ပါတယ်အဲကျွန်မမြန်မာလာဖြစ်ပါတယ်ဒီ Stanford မှာဆိုရှင်ကျွန်မအခု MBA ကို Marketing Major နဲ့တက်နေပါတယ် Marketing ဟုတ်အဲ့တော့ဘာလဲဆိုတော့သူကလူရအများကြီးပဲဗျာဒီပြည်နိုင်ငံတကာကနေလာကြတာပေါ့နော်အဲ့တော့ဘာတွေသိရလဲဆိုတော့တချို့ကဒီထဲမှာဗျာတချို့ကအရင်ပွင့်လင်းတယ်ဗျာစကားပြောတာဆိုတာတွေရဲ့သူဆိုရှယ်ကြရပေါ့ဗျာဒီတချို့ကကြတော့ဒီနည်းနည်းကျွန်တော်တို့လူမျိုးလူပေါ့ဗျာရှင်းနေနေရှက်တတ်တယ်ပေါ့ဗျာဟိုပေါ့လူရှိပါတွေတိတ်မထွက်ရဲဦးရဲ့အဲ့လိုမျိုးကြီးရှိတာပေါ့နော်ဒါပေမဲ့အဓိကတော့သူတို့လူပေါင်းစုံရဲ့ကျွန်တော်တို့ဒီကာချာတွေကဒီသူဈေးလေးဈေးစရိုက်တွေကျွန်တော်တို့တင်ကြရတယ်ပေါ့နော်အဲ့အများကြီးကျွန်တော်တို့အကျိုးရှိပါတယ်နောက်ပြီးသူတို့ကျွန်တော်တို့လည်းအဲ့လိုမျိုးဗျာဒီရဲတင်လာအောင်ဒီဝိုင်းမျိုးချိုးကြကြပါဦးဗျာဒီနိုင်ငံတွေကနေလာတင်တူတူစားတင်တဲ့ခါကျသူတို့ရဲ့ culture ပေါ့နော်ယဉ်ကျေးမှုသူတို့ရဲ့အဲပြီးတော့မှအသွေးခေါ်တွေပေါ့နော်အဲ့လိုမျိုးအများကြီးသင်ယူရပါတယ်လို့ကျွန်မတို့တန်းထက်မှအဲ group discussion လုပ်တဲ့ချိန်မှာတော့၎င်းပေါ့နော်အဲ့လိုမျိုးအချင်းချင်းပြန်ပြီးတော့မှဆွေးနွေးတဲ့ညမှာတော့၎င်းပေါ့နော်သူတို့တွေကဆိုလို့ရှိရင် experience ရှိတဲ့ခါကျသူတို့ဆက်ကျွန်မအများကြီးပဲသင်ယူရရှိပါတယ်လို့အဲ international student တွေလို့ဟုတ်ကဲ့ဟာကျွန်တော်တို့အတန်းထဲမှာဗျာသူကကွန်ပျူတာတွေကိုဒီ wifi တွေဘာတွေကို access လုပ်ပေးတာရယ်ဗျာအဲ့တော့အတန်းထဲမှာလည်းအမှ internet သုံးနေလို့ရရယ်ပေါ့နော်အဲ့မှာမှကျွန်တော်တို့ဒီ black box တွေဟာတခုရှိရယ်အဲ့ဒီကနေမှကျွန်တော်တို့ကသူတို့ဆရာတွေတင်သားသမျှဟာတွေ landing material အားလုံးကျွန်တော်တို့က download လုပ်လို့ရတယ်ပြီးတော့ကျွန်တော်ကနားမလည်ဘူးတခုနားမလည်ဘူးဆိုလို့ရှိရင်လည်းကျွန်တော်အဲ့မှာတခုတင်လိုက်လို့ရှင်ဗျာအဲသူက wifi ပြီးတော့ဖြည့်ပေးကြရယ်အဲ့ဒါကျွန်တော်အရင်တော့စပါ discussion ni wun ne bo no pi ya kha ja lo shin me khu ni shi ya so shin le sia ru ngi ya pi ya jama mi le me khu ni so shin tin ngai chin le pyan pi lo comment pe cha bo no a ya so black box a so shin le tin cha yi ma yan a thauk khu pi lo ya ta khu lo jama nyin ba de jama activity di ni a di u ma ta khu bo no di ni lo de activity a so shin jama twet a nyai a thauk khu pi ba de di ni a so jama a lou khat ma la a bi so a lou phyou ma la so activity ta khu bo no a tan na ma a long pa win pi lo lou cha de jama o သွေးစရာတွေပေါ့နော်ကျမတက်ကြွတင်ပြင်ဆင်ဖို့တွေအများကြီးကျမတင်ယူလိုက်ပါတော့ကျမဆိုရှင်အလုတ်ဖြုတ်မဲ့အချိန်လေးဆိုရှင်ဘလို့ကြွတင်ပြင်ဆင်ရမလဲပေါ့နော်ပြီးတော့မှအလုတ်ခန့်ဖို့အတွက်ဆိုရှင်ကိုနေရာနေဘလို့ပြီးတော့မှကြွတင်ပြင်ဆင်ရမလဲဆိုတော့ကျမအများကြီးအဲ့လိုပေါ့နော်သင်ရရှိပါတယ်အဲ့ဒါတော့ကျွန်တော်တို့ဒီ online မှာလုပ်တဲ့ activity တွေများတယ်ဗျာ interactive ဖြစ်တာပေါ့နော်တယောက်နဲ့တယောက်ဥမာထားပါတော့ကျွန်တော်ကဒီ secret ဒီ topic ကိုကျွန်တော်ကစပြီးအောင်တင်ပေးလိုက်ပြီဆိုလို့ရှိရင်အဲ့အောက်မှာအပြန်လမ်းပေါ့ဗျာတယောက်နဲ့တယောက်သူကတချို့ကကြာဘယ်လိုထင်နေပေါ့နောက်တချို့ကကြာတော့ဒီဟာကိုကောင်းအောင်ဘယ်လိုလုပ်တင်လဲဆိုပြီးတော့အကြံဉာဏ်တွေပေးတာရှိတယ်အဲ့ကျွန်တော်တို့ဘက်ကလည်းအဲ့အားလေးကိုပြန်ဖြေလိုက်ပြန်ရေးလိုက်တယောက်တယောက်အမေးဖြေလုပ်ပြီးတော့တင်ကြားရတဲ့ပုံစံမျိုးလေးရှိတယ်ဗျာအဲ့ဒါကိုကျွန်တော်ဘန်ကောက်ကတော့ဗျာလူတွေကအများအားစီကားနေဗျာပြီးတော့ကားကြီးဘိုင်းနေပေါ့ဗျာအများကြီးပေါ့နော်ဒါအဲဒါမှမသွားလာတော့လွယ်တယ်ဗျာသူကကျွန်တော်တို့ national line လေးသူကဒီကျွန်တော်တို့ဒီ MRT PTS တွေအကုန်လုံးပေးထားတယ်ဗျာအဲနောက်ပြီးတော့လူတွေအားလုံးကလည်းသဘောကောင်းကြတယ်ဗျာအစားစာကြီးလည်းကောင်းတယ်အထူးသဖြင့်တော့ကျွန်တော်အစားစာကြီးကြိုက်တယ်